အားလုံးပဲမင်္ဂလာပါ Crypt of Engineering Open Lecture Series ဒီ Mechanics ဘာသာရပ်ဆရာတို့ဒုတိယဗီဒီယိုကနေအားလုံးကိုကြိုဆိုပါရစေ။ဒုတိယဗီဒီယိုရဲ့ဆရာတို့က content တွေကိုမဆွေးနွေးခင်မှာအရင်ဆရာတို့ကပထမသင်ခန်းစာရဲ့ key points တချို့ပြန်ပြီးတော့ reflect လုပ်ပြီးပထမဆုံးကဆရာတို့ဘာကိုကြည့်ခဲ့လဲဆိုရင် constant speed motion ကိုကြည့်ခဲ့တယ်။ constant speed motion ဆိုလို့ရှိရင်အရာဝတ္ထုရဲ့ velocity ဒါမှမဟုတ် speed ဒီ constant ဖြစ်တဲ့အတွက်ဆရာတို့ acceleration ဒီ 0 ဖြစ်တယ်။နောက်အဲ့ဒါပြီးရင်ဆရာတို့ဘာကြည့်ခဲ့လဲဆိုလို့ရှိရင် accelerating motion ကိုကြည့်ခဲ့တယ်။ accelerating motion ဆိုလို့ရှိရင်အရာဝတ္ထုဒီ speeding up ဖြစ်နေပြီးတော့direction of acceleration ဒီ velocity ရဲ့ direction နဲ့အမြဲတမ်းအတူတူဖြစ်တယ်ဟုတ်နော်ပြီးတော့ဆရာတို့ကရာဝတ္ထုတစ်ခုဒီ decelerating motion ဖြစ်နေခဲ့ရင်ဆိုတော့ဒီ slow down ဖြစ်နေခဲ့ရင် direction of acceleration ဒီ always opposite to the velocity ဖြစ်တယ် velocity ရဲ့ direction နဲ့ဆန့်ကျင်အဲ့တော့အဲ့3 point ကိုဆရာတို့ဆွေးနွေးခဲ့တယ်အဲ့တော့မင်းတို့အဲ့3 point ကိုပြန်ပြီးတော့ခေါ်မယ်ဆိုလို့ရှိရင် of course ဆရာတို့ကဒီအဓိကတော့ acceleration ရဲ့ direction ပေါ့ acceleration ရဲ့ direction ကို velocity ရဲ့ direction နဲ့နှိုင်းယှဉ်ပြီးတော့အရာဝတ္ထုဒီ accelerating ဖြစ်နေသလား decelerating ဖြစ်နေသလားကိုသိနိုင်တယ်အဲ့လိုပဲပြောင်းပြန်စဉ်းစားရင်အရာဝတ္ထုဒီ accelerating ဖြစ်နေသလား decelerating ဖြစ်နေသလားအဲ့ပေါ်မှာမူတည်ပြီးတော့ acceleration ရဲ့ direction ကိုဆရာတို့ကရှာလို့ရတယ်ဟုတ်နော်ဒီနေ့ကတော့ဆရာတို့က accelerating motion နေတဲ့တစ်ခုဖြစ်တဲ့ constant acceleration motion ကိုဆရာတို့လေ့လာပါဖြစ်တယ်ဟုတ်ပြီနော်အဲ့တော့ constant acceleration ကိုကြည့်မယ်ဆိုလို့ရှိရင်of course object ဒီ accelerating ဖြစ်တယ်ဘာလို့လဲဆိုတော့ acceleration က not equal to 0ဖြစ်တယ်ပြီးရင် acceleration ကြီးအချိန်လိုက်မပြောင်းဘူးဆိုတဲ့သဘောက the rate of change of velocity or speed ဒီဘာဖြစ်မလဲဆိုလို့ရှိရင် constant ဖြစ်မယ်ဆိုတဲ့သဘောကတစ်စက္ကန့်အတွင်းမှာ speed ကဒီလောက်နှုန်းနဲ့တက်တယ်ဆိုရင်နောက်ထပ်တစ်စက္ကန့်မှာလည်းဒီနှုန်းတိုင်းပဲတက်မယ်ပေါ့ speed တက်တဲ့နှုန်းဒီ constant ဖြစ်တယ်ပေါ့ဟုတ်နော်အဲ့တော့ဆရာတို့ကဒီမှာတော့ဘာလုပ်မလဲဆိုလို့ရှိရင်ဒီ constant acceleration ကိုမင်းတို့တကယ် real life မှာthe most common ပေါ့ဖြစ်တဲ့ဆရာတို့က free falling motion နဲ့နှိုင်းယှဉ်ပြီးတော့လေ့လာနော်အဲ့တော့ဆရာတို့က free falling motion ကိုကြည့်အောင်free falling motion ဆိုတာဘာကိုပြောချင်တာလဲဆိုတော့ဆရာရာဝတ္ထုတစ်ခုဒီဥပမာပေါ့ဆရာတို့ကဒါကဘာမြေမျက်နှာပြင်ဆိုပါဘူးဟုတ်ပြီနော်ကဘာမြေမျက်နှာပြင်မှာဟိုရာဝတ္ထုတစ်ခုဒီသူက free fall ဖြစ်လာ free fall ဖြစ်လာဆိုလွတ်လွတ်လပ်လပ်ပြုတ်ကျလာတယ်ကိုပြောချင်တာဟုတ်တယ်နော်အဲ့တော့ free fall ရာဝတ္ထုတစ်ခုဒီလွတ်လွတ်လပ်ပြုတ်ကျလာလို့ရှိရင်သူ့မှာဘာရှိလဲဆိုလို့ရှိရင်သူကိုယ်တိုင်ရဲ့ weight ပေါ့weight ဒီအားလုံးကဒီမှာတော့ဒီပြီးသားပါနော် mass time acceleration due to gravity ကဘာမြေရဲ့ဆွဲငင်အားကြောင့်ဖြစ်ပေါ်လာတဲ့သူကိုယ်တိုင်ရဲ့ weight တစ်ခုပဲတက်ရောက်နေပြီးကျန်တဲ့ force တွေမရှိရဲ့ vertically downward ကဘာမြေမျက်နှာပြင်ကိုကျလာတဲ့ motion ကို free falling motion လို့ခေါ်တယ် of course ဒီနေရာမှာမင်းတို့ကသိရပါ free falling ဆိုလို့ရှိရင်နံပါတ်1ကဘာဖြစ်ရမလဲဆိုလို့ရှိရင်တခြား external forces တွေက neglect လုပ်လို့ရတယ်ဟုတ်တယ်နော် other external forces are neglect လုပ်မှာပေါ့အဲ့ဒီမှာအရေးကြီးဆုံး neglect လုပ်တဲ့ force တွေဆရာတော်ကဘာလဲဆိုလို့ရှိရင် air resistance ကို neglect လုပ်ဟုတ်တယ်နော်သတိထားမယ်ဆိုရင်အကယ်၍သာဆရာတော်က air resistance ကို neglect လုပ်လို့မရဘူးဘယ်ချိန်မှလဲဆိုရာဝတ္ထုရဲ့အရွယ်အစားကြီးခဲ့လို့ရှိရင် neglect လုပ်လို့မရဘူးဆိုရင် air resistance ဒီအရာဝတ္ထုရဲ့ရွေ့တဲ့ဘက်ရဲ့opposite direction မှာဆန့်ကျင်တဲ့ဘက်ကိုပြန်ပြီးတော့တက်ရောက်နေလိမ့်မယ်အခုဒီပုံမှာဆရာတို့ဆွဲထားတဲ့ R ဒီ air resistance force ပေါ့ဒါပေမဲ့ free falling လို့ပြောလို့ရဝင်ရတယ်ဆိုရင်အဲ့ဒီ air resistance ဒီ negligible ဖြစ်ရဟုတ်တယ်နော်အဲ့တော့ air resistance ကိုထည့်သွင်းစဉ်းစားအောင်နောက်တစ်ခုကဘာရှိလဲဆိုလို့ရှိရင်အရာဝတ္ထုဒီ rotation မရှိရဲ့ motion မှာဆရာတို့ကသူ့ကိုဘာလို့ပြောလဲဆိုလို့ရှိရင်free falling motion လို့ပြောလို့ရတယ်အဲ့တော့မင်းတို့ရာဝတ္ထုဒီ free falling motion လို့ပြောချင်လို့ရှိရင်အဲ့ဒီရဲ့လိုအပ်ချက်နှစ်ခုနဲ့ကိုက်ညီရမယ်ဆိုတာကိုမမေ့နဲ့ပေါ့ဟုတ်တယ်နော်အဲ့ဒါဆရာတို့က free falling motion မှာရာဝတ္ထုရဲ့acceleration ကဘယ်လိုဖြစ်နေလဲဆိုတာဆရာတို့ကြည့်အောင်အဲ့လိုကြည့်ဖို့ရတဲ့ဆရာတို့ကဘာသုံးမလဲဆိုလို့ရှိရင် Newton ရဲ့ second law of motion ကိုသုံးNewton ရဲ့ second law of motion ကိုကြည့်ရင် second law of motion ဒီဆရာတို့ကရာဝတ္ထုတစ်ခုပေါ်မှာတက်ရောက်နေတဲ့ resultant force ဒီ mass time acceleration နဲ့ညီရယ်ဆိုတာဆရာတို့ကသိပြီးသားပေါ့
အဲဆိုအခုဒီရာဝတ္ထုဒီ free fall ဖြစ်တဲ့အတွက်တခြားပြင်မအားတွေမရှိဘဲနဲ့ဒီ force မှာ weight တစ်ခုပဲရှိတယ်ဒီနေရာမှာဆရာတို့က vertically downward သွားတာကို positive ယူလိုက်ဟုတ်ပြီနော် and of course you can take vertically upward as positive as well as long as your directions are consistent it doesn't matter ဟုတ်ပြီနော်ဆရာတို့ဒီမှာတော့ vertically downward ရာဝတ္ထုအောက်ကို free fall ဖြစ်နေအောက်ဘက်ကိုသွားတဲ့ directionကို positive ယူတယ်အဲ့တော့ weight ဒီ positive ဖြစ်သွားပြီးတော့ mass time acceleration ဆိုပြီးရလာဟုတ်ပြီနော်အဲဆို weight ဒီ mg ဆိုဆရာတို့သိပြီးသားဆို weight နေရာမှာကို mg ထည့်ရင် mg equals to ma ဆိုပြီးရအဲ့တော့အဲ့မှာရာဝတ္ထုရဲ့ mass ဒီနှစ်ဖက်လုံးမှာပါတာဖြစ်တဲ့အတွက်သူက cancel out ဖြစ်သွားပြီးတော့ဆရာတို့ရဲ့ acceleration ဒီဘာရမလဲဆိုရင် g ဆိုပြီးရဟုတ်ပြီနော်အဲ့တော့ရာဝတ္ထုဒီအဲ့ဒီကနေဘာသိလဲဆိုလို့ရှိရင်ဆရာတို့က free fall ဖြစ်ခဲ့လို့ရှိရင် force ကတခုကြီးတော့ force weight ပဲရှိတယ်အားကြောင့်မို့လို့ရာဝတ္ထုရဲ့အောက်ကို free fall ဖြစ်လာတဲ့ acceleration a ဒီ acceleration due to gravity g တန်ဖိုးနဲ့အတူတူပဲဆိုတာကိုသိတယ်ဟုတ်ပြီနော်အဲ့တော့ g တန်ဖိုးကိုကြည့်မယ်ဆိုလို့ရှိရင်ဒါမှမဟုတ် o level မှာလည်းကြည့်ခဲ့ပြီးတော့ g ဒီ 9.8 meter per second square ဖြစ်တယ်အဲ့တော့နော်အဲ့ဒါကိုဆရာတို့ကသူ့ကို equation ကိုနည်းနည်းလေးပြင်ရင်းမယ်ဆိုရင်9.8 meter per second per 1 second လို့ပြောလို့ရတယ် unit တူတူပဲဟုတ်တယ်နော်အဲဆိုအဓိပ္ပာယ်ဘာပြောချင်တာလဲဆိုတော့ဆရာတို့ရဲ့ရာဝတ္ထုဒီကမ္ဘာမြေရဲ့ဆွဲငင်အားရဲ့အောက်မှာ free fall motion ဖြစ်လာခဲ့ရင်အချိန်တစ်စက္ကန့်တွင်းမှာ speed ဒီ 9.8 meter per second နှုန်းနဲ့တက်လာဟုတ်တယ်နော်ဘာလို့ဆိုတော့သူက accelerate ဖြစ်တဲ့ speed ရတက်လာတာဟုတ် speed တက်လာတဲ့နှုန်းဒီတစ်စက္ကန့်ကိုဆရာ 9.8 meter per second နှုန်းနဲ့တက်လာဟုတ်ပြီနော်အဲ့တော့ဒီကနေဆရာတို့ကကြည့်လိုက်လို့ရှိရင် free fall motion ဆိုလို့ရှိရင် weight ပဲရှိရယ် air resistance နဲ့လည်းလို့တဲ့ရာဝတ္ထုဒီ rotation ဖြစ်လို့မရဘူးသူရဲ့ free fall motion acceleration ဒီ acceleration due to gravity 9.8 meter per second square နဲ့အတူတူပဲအချိန်တစ်စက္ကန့်မှာသူရဲ့ speed ဒီရှေ့ကတစ်စက္ကန့်မှာရှိခဲ့တဲ့ speed ထက် 9.8 meter per second တက်လာမယ်ဟုတ်တယ်နော်အဲ့ဒါပြင်နောက်တစ်ခုကတော့ textbook တွေမှာတော့ဆရာတော်ဘာပြောလဲဆိုလို့ရှိရင်ရာဝတ္ထုရဲ့ free fall motion ဖြစ်ခဲ့ရင်ဒီဘက်က second law ထဲမှာထည့်လိုက်တော့ mass နှစ်ခုဒီ cancel ဖြစ်သွားတာဖြစ်တဲ့အတွက် mass ရဲ့ effect ကိုသူက neglect လုပ်လို့ရတယ်လို့ပြောတယ်ဟုတ်ပြီနော်အဲ့တော့ဒါကတော့တချို့ textbook တွေကဆရာတော်ပြောတာပေါ့free fall ဖြစ်ခဲ့လို့ရှိရင် effect on mass ဒီလည်း neglect လုပ်လို့ရတယ်ဆရာတော်ရဲ့သဘောက mass ဒီ block size ပဲဖြစ်ဖြစ် equation 9 ဖက်မှာကြည်သွားတာဖြစ်တဲ့အတွက်ရာဝတ္ထုဒီကြီးကြီးသေးသေး air resistance ကို neglect လုပ်တယ်မြ free fall လုပ်တယ်မြ acceleration ဒီ constant ပဲဖြစ်မယ် 9.8 meter per second square ဖြစ်တယ်ဟုတ်ပြီနော်နောက်တစ်ခုဒီနေရာမှာဆရာတော်ဒီထားစီချင်တာကဆရာတို့ရဲ့ acceleration တွက်ထုတ်လိုက်တဲ့အချိန်မှာ g တန်ဖို့ရတယ် of course g ဒီ vertically downward သွားတဲ့ force ပေါ့အဲဒါဆိုအတိတ်ပဲဆရာတို့ဘာပြောချင်တာလဲဆိုတော့အရာဝတ္ထုဒီ free fall ဖြစ်လာခဲ့ရင် velocity ဒီလည်းအောက်ဘက်ကိုသွားပြီးတော့ acceleration ရဲ့ direction ကလည်း g ဒီအောက်ဘက်မှာရှိတယ်အဲဒါကြောင့်မို့လို့အရာဝတ္ထုဒီ accelerated ဖြစ်တဲ့ motion ဖြစ်တယ်ဟုတ်ပြီနော်အဲဒါဆိုရင်ဆရာတို့က free fall motion ကိုကောင်းအောင်နားလည်ပြီလို့ယူဆပြီးတော့နောက်ထပ်တစ်ခုကြည့်အောင်အဲ့တော့ကျန်တာကတော့ဆရာတို့က constant acceleration ဆိုလို့ရှိရင် acceleration ဒီဆရာတို့ပုံမှန်ဆိုလို့ရှိရင် acceleration ရဲ့ equation ဒီ acceleration ဒီ dv by dt ဟုတ်ပြီနော်အဲ့ဒါဆရာတို့ဘာပြောလဲဆိုရင် v2 minus v1 divided by t2 minus t1 ဟာနော် t2 minus t1 ဒီသူရဲ့ time step ပေါ့ဟုတ်တယ်နော်အဲ့ဒါဆရာတို့ကြည့်အောင်ရာဝတ္ထုဒီ at time t မှာဖြစ်တဲ့ချင်းစီစစချင်း time ဒီသူက0ဆိုပါဘူးအဲ့ဒါဆရာတို့ရဲ့ acceleration ဒီဘာဖြစ်သွားမလဲဆိုလို့ရှိရင်ဥပမာ initial velocity v1 ကိုဆရာတို့ u လို့ယူပြီးတော့ final velocity v2 ကို v လို့ယူရဆိုပါတော့အဲဆိုစော equation မှာကြည့်လိုက်လို့ရှိရင် v2 နေရာမှာ v ဝင်လာမယ် v1 နေရာမှာ u ဝင်လာမယ်အဲ final velocity minus initial velocity divided by time t ဒီစမှာ0ခုမှ t ဖြစ်တာအတွက် t minus 0ပေါ့အဲဆိုဆရာတို့ကဘာရလဲဆိုလို့ရှိရင်ဆရာတို့ရာဝတ္ထုရဲ့ constant acceleration ကိုဘယ်လိုပြလို့ရလဲဆိုရင် v minus u by t လို့ပြလို့ရတယ်ဟုတ်ပြီနော်အဲဆရာတို့ရဲ့ acceleration ဒီအဲ့ဒီကနေဆရာတို့ equation ကိုနည်းနည်းကစားလိုက်မယ်ဆိုလို့ရှိရင်ဘာရမလဲဆိုတော့ကြတော့v minus u ဒီ at ဆိုပြီးတော့ရမယ်အဲ့တော့ u ဟိုဘက်ကိုပို့လိုက်ရင် v is equal to u plus at ဆိုတဲ့ equation ကိုရမယ်ဟုတ်ပြီနော်ဒီ equation ဒီဆရာတို့အရာဝတ္ထုရဲ့ final velocity v ကို initial velocity နဲ့ acceleration နဲ့ time နဲ့သိရင်သုံးလို့ရတယ်တွက်လို့ရတယ် equation တစ်ခုဖြစ်တယ်အဲ့တော့ဒီနေရာမှာတစ်ချက်ပြန်ကြည့်ရင်ဆရာတို့က constant
acceleration နဲ့ဖြစ်တယ်ဆိုလို့ရှိရင် accelerating motion နဲ့ဖြစ်တယ်ဆိုရင် acceleration ဒီဆိုတော့ positive number ဖြစ်တယ်ဟုတ်နော်အဲ့တော့ acceleration positive ဖြစ်ခဲ့လို့ရှိရင် acceleration နဲ့တိုင်းနဲ့မြောက်ထားတာလေ positive ဖြစ်ခဲ့လို့ရှိရင် velocity final velocity v ဒီ initial velocity u ကနေပြီးတော့ a နဲ့တိုင်းနဲ့မြောက်တဲ့အစနဲ့သူဘာဖြစ်မလဲဆိုတော့သူကသူ speed ရတက်နေမှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒီ equation ကိုဆရာတို့ကစောစောက free falling motion နဲ့နမူနာယူပြီးကြည့်အောင်အဲ့တော့ဆရာတို့က free falling motion မှာဆိုလို့ရှိရင်အရာဝတ္ထုတစ်ခုရှိတယ်အဲ့ဒီအရာဝတ္ထုဒီ initial velocity လောလောဆယ်ဥပမာပေါ့အရာဝတ္ထုတစ်ခုဒီကင်ထားနေရနေပြီးတော့ average ကနေပြီးပြုတ်ကျတယ်ဆိုပါလို့အဲ့တော့အရာဝတ္ထုကိုဆရာအစတော့ကင်ထားတယ်အဲ့ဒါ initial velocity ဒီ 0အဲ့ချိန်မှာဆရာရုတ်တရက်ပြုတ်ကျသွားတယ်ဆိုပါလို့အဲ့ဒါကဘာမြင့်မျက်နှာပြင်ပေါ့ဟုတ်အဲ့အရာဝတ္ထုဒီပြုတ်ကျသွားတာဖြစ်တဲ့အတွက်သူဒီ free falling motion ပေါ့အဲ့မှာ air resistance ကိုလည်းလုပ်တယ် rotation ကိုလည်းလုပ်တယ်ဟုတ်ပြီနော်အဲ့ဆိုလို့ရှိရင်ဆရာတို့ရဲ့အရာဝတ္ထုရဲ့ velocity ဒီအောက်ဘက်ကိုသွားတယ် acceleration ဒီလည်းအောက်ဘက်ကိုသွားတယ်သူဒီ g နဲ့တမိုးတူမယ်ဟုတ်ပြီနော်အဲ့ဒါဆရာတို့စိတ်ဝင်စားတာကဘာစိတ်ဝင်စားလဲဆိုတော့ anytime ဒါကတော့ဆရာတို့ time 0မှာ u0 ပေါ့ anytime မှာရှိတဲ့ velocity v ကိုရှာချင်တာပေါ့ဟုတ်နော်အဲ့ဒါ any သူရောက်နေတဲ့ any position anytime မှာရှိတဲ့ velocity ကိုရှာချင်ရင် velocity v ဒီစောစောဆရာပြောတဲ့အတိုင်းပဲဘာနဲ့ရှာလို့ရလဲဆိုရင် u plus 80နဲ့ရှာလို့ရတယ်အခုဒီ case မှာ free fall ဖြစ်တဲ့အတွက် free falling motion ဖြစ်တဲ့အတွက် velocity ဒီ initial velocity က0 acceleration ဒီ g တန်ဖို့ဖြစ်တယ်ဆိုတော့ gt ပေါ့အဲဆရာတို့အဲ့ဒီကနေဘာပြောလို့ရလဲဆိုဆရာတို့ရဲ့ velocity ဒီgt လို့ပြောလို့ရတယ်အဲ any time မှာရှိရဲ့ velocity ကိုလို့ချင်း acceleration due to gravity နဲ့ time နဲ့မြောက်ပေးလိုက်ဆရာတို့ရပြီပေါ့အဲ့နော်အဲဆိုဥပမာဆိုပါဆို time 1 second မှာဆိုလို့ရှိရင် and of course acceleration 9.8 meter per second square ဖြစ်တဲ့အတွက် 9.8 meter per second square နဲ့1 second နဲ့မြောက်လိုက်မယ်ဆိုလို့ရှိရင်ဆရာတို့ဘာကြံခဲ့မလဲဆိုလို့ရှိရင် velocity ဒီ final velocity ဒီဆရာတို့ဘာရမလဲဆိုလို့ရှိရင် 9.8 meter per second ကိုရတယ်ဟုတ်တယ်နော်အဲ့တော့အဲ့မှာကြည့်လိုက်လို့ရှိရင်ဆရာတို့ equation နဲ့ကြည့်လိုက်မှ v square u plus ad ကိုတွေ့ရတယ်အဲ့ဒီကနေမှ acceleration ဒီ gt အဲ့ဒီကနေမှ g နဲ့ t နဲ့မြောက်ရတယ်အဲ့ဒါတွေလုံနေရသေးတယ်လက်တွေ့ဆန့်ဆိုဆရာတို့ရိုးရိုးလေးပဲရာဝတ္ထုဒီ free fall ဖြစ်နေတာဖြစ်တဲ့အတွက်သူ့ရဲ့ velocity ဒီတက်လာတဲ့နှုန်းဒီ9.8 meter per second per second square meter per second per second အချိန်တစ်စက္ကန့်ကို 9.8 meter per second နှုန်းနဲ့တက်လာတယ်ဒါဆို initial velocity က0ဆိုရင်အချိန်တစ်စက္ကန့်မှာသူ9.8 meter per second တက်နောက်တစ်စက္ကန့်ဆိုရင်ဘယ်လိုတော့2စက္ကန့်ပေါ့2စက္ကန့်ကြာတဲ့အချိန်မှာသူဒီ2 into 9.8 meter per second ဖြစ်မယ်နောက်3စက္ကန့်ဆိုလို့ရှိရင်3 into 9.8 meter per second ဖြစ်တယ်ဟုတ်နော်အဲ့တော့အဲ့မှာကြည့်လိုက်လို့ရှိရင်ဆရာတို့ကacceleration ရဲ့ sense နဲ့ accelerating motion ရဲ့ sense ကိုနားလည်ရဖြစ်တယ် final velocity ကိုတကယ်တော့ဒီ free falling motion လိုဟာမျိုးဆိုရင်ဒီခဏန်းတွေကို work out တွက်မကြည့်ပဲနဲ့ဆရာတို့ကတန်းပြီးတော့လဲချက်ချင်းပြောနိုင်တဲ့ sense ရှိတယ် formula တွေကိုထည့်မှာမဟုတ်ဘူးဟုတ်နော်တကယ်လက်တွေ့မှာဆရာတို့အဲ့ဒါပို့ပြီးတော့အရေးကြီးတယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကဆရာတို့ကဒီနေရာမှာမင်းတို့ကိုဘာပြောလို့လဲဆိုရင်ဆရာတို့နှုတ်မဆက်ခင်မှာပြောစရာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်အရာဝတ္ထုဆရာတို့ကနှစ်ခုရှိရဆိုပါတော့ဟုတ်ပြီနော်အဲ့အရာဝတ္ထုနှစ်ခုက height မတူဘူး initial velocity က0နှစ်ခုလုံးက0ဆိုပါအဲ့ဆိုသူတို့မြေကြီးကိုရိုက်ပြီဆိုတဲ့အချိန်မှာသူတို့ရှိမဲ့ final velocity နှစ်ခုကိုနှိုင်းရှင်းမယ်ဆိုပါတော့အဲ့ဆိုဘယ်သူကကြီးမလဲမေးရောအဲ့ဆိုဆရာတို့ကတကယ်တော့ရှင်းပါတယ် final velocity v2 ကကြီးမှာပဲဘာဖြစ်လို့လဲဒီအရာဝတ္ထုဒီသူတို့နှစ်ခုလုံးဒီgravitation acceleration due to gravity ရဲ့အောက်မှာပဲ constant acceleration g နဲ့ပဲတော့တာဖြစ်တဲ့အတွက်သူတို့ရဲ့ speed တက်လာတဲ့နှုန်းအတူတူပဲအဲ့တော့မှဒုတိယရာဝတ္ထုကပိုမြင့်တဲ့အတွက်သူကခရီးကပိုဝေးတယ်ဆိုတော့သူကအချိန်ပိုကြာတယ်ကြာတဲ့အတွက်ဆရာတို့ရဲ့ velocity ရဲ့ equation တွေက v is equal to gt ဖြစ်တာဒီဘက်ကလည်း v is equal to gt ပဲအဲ့ဒီထားမယ်ဆိုလို့ရှိရင်အရာဝတ္ထုက height မတူပေမဲ့သူတို့နှစ်ခုလုံးဒီ gt နဲ့ပဲတွေ့ရမယ်အဲ့ဆိုလို့ရှိရင်ဒီကောင်က height နဲတာဖြစ်တဲ့အတွက်မြေကြီးကိုရောက်ဖို့ရတဲ့အတွက် time ကပိုပြီးတော့နဲတယ်။ time ပိုနေတဲ့အတွက်သူ့ရဲ့ speed ကနဲနေတယ်။ဒီဘက်ကကျတော့ time ကပိုများတဲ့အတွက်သူ့ရဲ့ speed ကပိုများမယ်။အဲ့တော့ဒီကနေကောက်ချက်ချလို့ရတာအရာဝတ္ထုနှစ်ခုရှိတယ် free fall ဖြစ်လာတယ်ဆိုရင်ပိုမြင့်တဲ့အရာဝတ္ထုဒီအချိန်ပိုကြာဖြစ်တဲ့အတွက်မြေကြီးကိုရိုက်တဲ့အချိန်မှာသူ့ရဲ့ speed ဒီပိုပြီးတော့များမယ်။အဲ့ဒါကကောက်ချက်ချလို့ရတယ်နံပါတ်1ပေါ့။နောက်နံပါတ်2ကြည့်အောင်
ရာဝတ္ထုနှစ်ခုသည် same height ကနေလာဆိုတော့ height ကအတူတူပဲဒါပေမဲ့ရာဝတ္ထု2က mass ပိုကြီးရဆိုပါဆိုလဲတဲ့ဘောက weight ဒီဘက်မှာရှိရ weight 2ကပိုကြီးရဒီဘက်က weight 1နဲ့ဟုတ်တယ်နော်အဲ့တော့ဒါပေမဲ့သတိထားမယ်ဆရာတို့ကဒီမှာပါတဲ့ mass effect တွေကစောစောက second law ထဲမှာထည့်တဲ့အချိန်မှာသူတို့ဒီကြေသွားတာဖြစ်တဲ့အတွက် effect of mass က neglect လုပ်လို့ရတယ်အဲ့ဒါဆိုလုပ်လို့ရရင်ဆိုလဲတဲ့ဘောကနှစ်ခုလုံးအတွက် constant acceleration ဒီဘက်ကအတွက်လည်း g ပဲဟိုဘက်ကအတွက်လည်းဆရာတို့ဘာပဲလဲဆို g ပဲဟာနော်အရာဝတ္ထုဒီ mass မတူပေမဲ့ free fall ဖြစ်နေတယ်မြသူတို့ရဲ့ constant acceleration ဒီ g ပဲအတိတ်ပြဘာပြောချင်တာလဲဆိုတော့သူတို့ဒီ speed တက်လာတဲ့နှုန်းကအတူတူပဲအဲ့ဒါမှဒီမှာ height ကလည်းတူတာဖြစ်တယ်ပဲဒီရာဝတ္ထုတစ်ခုဒီ anytime ဘယ် position မှာပဲကြည့်သူတို့ရဲ့ဆရာတို့ရဲ့ velocity နှစ်ခုဒီအများကြီးပဲဖြစ်နေမလဲဆိုရင်တူနေမယ်ဆိုတာကိုတွေ့ရတယ်ဟုတ်ပြီနော်အဲ့တော့ဆရာတို့ကဒီဗီဒီယိုကိုဒီမှာပဲရက်လိုက်မယ်မရက်ခင်မှာမင်းတို့အဓိက point တွေကိုပြန်ပြောရရင် free fall ဖြစ်ခဲ့လို့ရှိရင်ဆရာတို့ကဘာဖြစ်မလဲဆိုလို့ရှိရင်နံပါတ်1က air resistance ကို neglect လုပ်ရမယ်ပြီးရင်ဆရာတို့ကအရာဝတ္ထုသည် no rotation ဖြစ်ရမယ် rotation မရှိရဘူးဟုတ်ပြီနော်အဲ့ဒီအချိန်မှာဆရာတို့က mass ရဲ့ effect သည် neglect လုပ်လို့ရတယ်ဘာလို့လဲဆိုတော့ Newton second law ရဲ့ equation ဘယ်ဘက်ညာဘက်မှာ mass သည် cancel ဖြစ်သွားတယ်အဲ့ဒါပြီးတော့ final velocity သည် u plus at နဲ့တွက်လို့ရတယ်အဲ့မှာ a သည်ဆရာတို့က positive g ပေါ့ g ရဲ့တန်ဖိုးနဲ့တူတူယူမယ် g သည် 9.8 meter per second square ရတယ်ယူအတိတ်ပဲသည်အချိန်တစ်စက္ကန့်အတွင်းမှာမူလရှိရဲ့ speed ကနေပြီးတော့ 9.8 meter per second တိုးလာတယ်ဟုတ်ပြီနော်အဲ့ဒါအပြင်ဆရာတို့ကအရာဝတ္ထုရဲ့ mass ဒီ neglect လုပ်လို့ရတာဖြစ်တဲ့အတွက် mass မတူပေမဲ့ height တူလို့ရှိရင်အချိန်တူတူပဲဖြစ်တာဖြစ်တဲ့အတွက် anytime မှာ speed အတူတူဖြစ်မယ်ဟုတ်ပြီနော်တကယ်လို့ရာဝတ္ထုနှစ်ခုဒီ height မတူဘူးဆိုရင်တော့ height မြင့်တဲ့ object ဒီသူကပို့ပြီးတော့ weight ခရီးယူသွားတာဖြစ်တယ်ပဲအချိန်ပိုကြတယ်အချိန်ပိုကြတဲ့အတွက်သူ့ရဲ့ speed ဒီမြေပြင်ကိုရိုက်တဲ့အချိန်မှာဟိုဘက်က height ပေါ်နေတဲ့ရာဝတ္ထုမြေပြင်ကိုရိုက်တဲ့အချိန်ထက်ပို့ပြီးတော့ကြာယူရတာဖြစ်တဲ့အတွက် speed ကလည်းပို့ပြီးတော့မြင့်တက်သွားမှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဆရာတို့ကဒီတစ်ပတ်ဗီဒီယိုတော့ဒီမှာပဲနားလိုက်ပြီးတော့နောက်တစ်ပတ်ဗီဒီယိုမှာဒီကောင်ရဲ့ဆန့်ကျင်ဘက် motion ဖြစ်တယ်ရာဝတ္ထုကို air resistance မရှိဘဲနဲ့ freely upward အပေါ်ကိုဆရာတို့ကပြစ်လိုက်လို့ရှိရင် equation ကဘယ်လိုလဲဆိုတာကိုဆရာတို့ကြည့်မယ်ကြည့်ပြီးတော့အဲ့ဒီရဲ့နောက်တစ်ပတ်ဗီဒီယိုမှာတော့ constant acceleration နဲ့မင်းတို့ရဲ့ A level textbook ကိုဆရာတို့ကစကင်မှာဖြစ်တဲ့အတွက်သင်ခန်းစာတွေကိုကြည့်ထားမယ်ပြီးတော့ဆရာတို့ရဲ့ channel ကိုလည်း subscribe လုပ်ထားပြီးတော့ကြတော့တေချာလေ့လာထားမယ်အားလုံးကိုနောက်ဗီဒီယိုလေးမှာပြန်ဆောင်ကြပါ